ကျွန်တော်ဒီချမယ်အရှင်းနေလဲကျွန်တော်စုနေချမယ်ပြီးရင်မျူစစ်ဗီဒီယိုတွေကြာကြာရှင်းထွက်ဖို့တော့ဟုတ်တယ်အဲပထမလူဝကီတာအခွေရောလူဝကီတာအခွေကိုလည်းကျွန်တော်ဖစ်စကယ်ကျွန်တော်ရောင်းသွားမှာပေါ့နော်အပြင်အဲခေတ်တကြောက်ကလည်းအခုကန်နပလတ်မျူစစ်တို့ဘာလို့မှတပုတ်ချမ်းလို့ပြနေပေါ့နော်မင်းနဲ့ပတ်သက်ရင်တော့မလိုတော့ဘူးပြီးတော့အကြတော့ဘာလို့လက်ရှိသေးဆိုအဲဥစ္စာတွေလည်းကျွန်တော်ပြသ